ဘရာဇီးရုရှားအိန္ဒိယတရုတ်နဲ့တောင်အာဖရိကအပါအဝင်နိုင်ငံချို့ပါဝင်တဲ့ BRICS အဖွဲ့စီးပွားရေးပူးပေါင်းဆောင်ရွက်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအဖွဲ့ OECD အဖွဲ့တွေအတွင်ကိုဝင်ရောက်လို့တဲ့ထိုင်းရဲ့အာထုတ်ကြိုးပမ်းမှုကအရေးကြီးကြောင်းထိုင်းနိုင်ငံကြားရေးဝန်ကြီးမာရစ်ဆန်ဂီယန်ပွန်ဆာကပြောကြားခဲ့တယ်လို့ဘန်ကောက်ပို့စ်ကဖော်ပြခဲ့ပါတယ်စက်တင်ဘာ24ရက်မှာစက်တင်ဘာ29ရက်အထိပြုလုပ်ခဲ့တဲ့89ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့အထွေထွေဆွေးနွေးပွဲတစ်ခုမှာမစ္စတာမာရစ်ကပြည်သူ့ကိုဗဟုပြုတဲ့မူဝါဒတွေနဲ့ရည်ရှိခံတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအာရုံစိုက်လှုပ်ဆောင်မဲ့ထိုင်းစိုးရအဖွဲ့ရဲ့ဂတိကွေတွေကိုအလေးထားပြောကြားခဲ့ပါတယ်။အဲ့ဒီအပြင်ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုတွေကမ္ဘာတဝက်မှာဖြစ်ပွားနေတဲ့ပဋိပက္ခကိုဖြေရှင်းမှုငြိမ်းချမ်းရေးနဲ့လုံခြုံရေးကိုမြင့်တင်ရေးရမှာကုလသမဂ္ဂမှာပြုပြင်ပြောင်းလဲမှုတွေရဲ့အရေးကြီးပုံကိုလည်းမာရစ်ကပြောကြားခဲ့ပါတယ်။ထိုင်းရဲ့အင်ဒီဂျင်ဖြစ်တဲ့မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးမာရစ်ကညွှန်ပြောဆိုရမှာမြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးမှာဖြစ်ပြီးငြိမ်းချမ်းစွာအပြေရှာဖို့တက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးကိုတိုက်တွန်းကြောင်းပြောကြားခဲ့ပါတယ်။ OECD နဲ့ BRICS အဖွဲ့တွေကိုဝင်ရောက်မှုကတဆင့်ကမ္ဘာမြောက်ခြမ်းနဲ့ကမ္ဘာတောင်ခြမ်းအကြားပူးပေါင်းဆောင်ရွက်မှုတွေမြင့်တင်ရမှာထိုင်းနိုင်ငံရဲ့အခန့်ကဏ္ဍနဲ့ရေရှည်တည်တံ့နဲ့ဖွံ့ဖြိုးတိုးတက်ရေးယူရချက်တွေရရှိဖို့အရေးကြီးကြောင်းလည်းမာရစ်ကပြောပါတယ်။အဲ့ဒီပူးပေါင်းဆောင်ရွက်မှုကရာသီဥတုဖောက်ပြန်ပြောင်းလဲမှုလိုပဲကမ္ဘာလုံးဆိုင်ရာပြဿနာတွေကိုဖြေရှင်းရမှာအရေးကြီးတယ်လို့သူကပြောပါတယ်။လူအခွင့်အရေးနဲ့လူသားတွေရဲ့လုံခြုံရေးအပေါ်တက်ရောက်နေတဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှုကိုလျှော့ချဖို့နိုင်ငံတိုင်းမှာတာဝန်ရှိတယ်လို့လည်းသူကပြောပါတယ်။ကုလသမဂ္ဂလူအခွင့်အရေးကောင်စီမှာ 2025-2029 ခုနှစ်တက်တန်းအတွက်ထိုင်းနိုင်ငံပါဝင်ခွင့်ရဖို့အဆိုပြုထားမှုနဲ့ပတ်သက်ပြီးလူအခွင့်အရေးကိုကာကွယ်မြင့်တင်သွားမယ်ဆိုတဲ့ထိုင်းနိုင်ငံရဲ့ဂရီဝေကိုမာရစ်ကအလေးထားပြောကြားခဲ့ပါတယ်။မာရစ်ကကုလသမဂ္ဂအထွေထွေညီလာခံတက်ရောက်တဲ့ခီးစဉ်အတွင်းနယူးယောက်မြို့မှာနေထိုင်တဲ့ထိုင်းလူမျိုးတွေစီးပွားရေးလုပ်ငန်းတွေနဲ့မီဒီယာတွေကကိုယ်စားလှယ်တွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။